ပရိသတ်များအားလုံးပဲမင်္ဂလာပါရှင်ဒီတစ်ပတ်ရဲ့သဘာဝလက်ဆောင်အစီအစဉ်မှာတော့အုံရှိရွဲ့နဲ့တင်ကြမိုင်းအကြောင်းကိုတင်ဆက်ပေးသွားမှာပါအသေးရလေးတွေတော်တော်များများကအာဟာရဓာတ်ကြောဝါကြသလိုကျန်းမာရေးအာဏိသင်ကလည်းများပါတယ်ဒီတစ်ခေါက်မှာတော့ကျန်းမာရေးအတွက်အုံရှိရွဲ့ကဘယ်လိုမျိုးအကျိုးပြုလဲဆိုတာကိုကြည့်လိုက်ရအောင်လားအုံရှိရွဲ့ဆိုတာကအုံရှိပင်ကနေထွက်လာတဲ့အရွက်တစ်မျိုးပါအုံရှိပစ်ဆိုတာကအပူပိုင်းဒေသမှာအများဆုံးပေါက်ရောက်တဲ့အပင်တစ်မျိုးပါဆေးဘက်ဝင်အာဏိသင်တွေလည်းကျဲဝါပါတယ်အမြင့်ပေ30လောက်ထိရှိတဲ့အပူပိုင်းဒေသအပင်တစ်မျိုးပေါ့အုံရှိရက်ကအစိမ်းရောင်ရှိပြီးတော့ခက်ရှင်ရှင်အနက်မှုမှုလေးလည်းရှိပါတယ်အိန္ဒိယနဲ့သတိလင်ကနိုင်ငံထိုင်းနိုင်ငံတို့မှပေါက်ရောက်သလိုမြန်မာနိုင်ငံနဲ့အခြားအရှေ့တောင်အာရှနိုင်ငံတွေမှာလည်းပေါက်ရောက်ကြပါတယ်အုံရှိရက်ကပေးတဲ့ကျန်းမာရေးအုံရှိရက်နုနုလေးတွေကတို့စားလို့ရပါတယ်ဒီလိုစားလို့ကောင်းတဲ့အုံရှိရက်လေးကစားသုံးပေးမယ်ဆိုရင်စီးကျူကိုထိမ့်ပေးနိုင်ပါတယ်အုံရှိရက်ကတဘာဝဝမ်းနှုတ်စီတစ်မျိုးပါတရားနေတင်ကသွေးရင်းသားကြားဓာတ်ကိုအကောင်းဆုံးထိန်းညှိပေးနိုင်ပါတယ်ဝမ်းမှန်နာကတော့ပန်ကရီးယားကိုအင်ဆူလင်းထုတ်လွှတ်အောင်လုံးစော်ပေးပြီးတော့သွေးရင်းသားကြားဓာတ်ကိုအကောင်းဆုံးထိန်းညှိပေးတာကြောင့်စီးရိုသမားတွေအတွက်အထူးကိုသင့်တော်ပါတယ်ဝမ်းမှန်စေနိုင်ပါတယ်အုံရှိရက်ကိုနေ့စဉ်မှန်မှန်စားသုံးပေးမယ်ဆိုရင်ဝမ်းချုပ်တာကိုတက်တာစေနိုင်တယ်လို့ကိုရင်းကအစိတ်အောက်တွေကိုလည်းဖယ်ရှားပေးနိုင်ပါတယ်အစာချေစနစ်ကိုတန့်စင်စေပြီးတော့ဥမာကြီးကိုလည်းကျန်းမာစေနိုင်ပါတယ်။နှလုံးရောဂါကိုလည်းတက်တာစေနိုင်ပါတယ်။အုံရှိရက်ကနာကျင်ရောင်ရမ်းတာကိုတက်တာစေနိုင်သလိုဘက်တီးရီးယားတွေကိုတိုက်ဖြတ်နိုင်တဲ့အာဏိသင်လည်းရှိပါတယ်။သွေးရင်းကိုလက်စထရောပမာဏကိုကျစေနိုင်ပြီးတော့နှလုံးကျန်းမာစေဖို့အကောင်းဆုံးထောက်ပံ့ပေးနိုင်ပါတယ်။သွေးရင်းသားကြားဓာတ်ကိုထိန်းညှိပေးနိုင်ပြီးနှလုံးရောဂါမဖြစ်အောင်လည်းအကောင်းဆုံးကာကွယ်ပေးနိုင်ပါတယ်။ပန်းနာရင်ကျန်းတဲ့အသက်ရှူလမ်းကြောင်းဆိုင်ရာရောဂါတွေကိုလည်းကာကွယ်နိုင်ပါတယ်။အုံရှိရက်ကအေးမီတာမျိုးမဖြစ်အောင်ကာကွယ်ပေးနိုင်ပြီးတော့ကုသရောဂါတွေမဖြစ်အောင်လည်းကာကွယ်ပေးနိုင်ပါတယ်။အုံရှိရက်ကိုအစိမ့်မဲတို့စားစားရွှေနှီးစုစုတွေကိုထည့်ပြီးတော့ပေါက်ခံရည်ကိုပဲတောက်တော့ပန်းနာရင်ကျန်းရောဂါကိုတက်တာစေပြီးတော့အေးမီတာနဲ့အသက်ရှူလမ်းကြောင်းပိုးဝင်ကုသတာမျိုးမဖြစ်အောင်ကိုအထူးအရဆုံးကာကွယ်ပေးနိုင်ပါပါ။ဗစက်ထဲကအနာရီကိုလည်းတက်တာစေနိုင်ပါတယ်။အုံရှိရက်မှာကတက်တိုးဆက်ကြအာနိသင်ပါဝင်နေပြီးတော့ဗက်တီးရီးယားတွေကိုအကောင်းဆုံးတိုက်ဖြတ်ပေးနိုင်တာကြောင့်ဂရင်းရဲကအနာရီကိုတက်တာစေဖို့စားသုံးပေးလို့ရပါတယ်။ခနာကိုအပူချိန်ကိုလည်းထိန်းညှိပေးနိုင်ပါတယ်။ပူပြင်းတဲ့နေရာဒီလိုရာသီမျိုးပါကခနာကိုအပူချိန်ကိုအကောင်းဆုံးထိန်းညှိနိုင်ဖို့အုတ်ရှိရက်ကိုအသုံးပြုပေးလို့ရပါတယ်။အုတ်ရှိရက်ကကိုရင်းကအပူချိန်ကိုထိန်းညှိပေးပြီးတော့ရေဓာတ်ဖြစ်ပေးနိုင်တယ်လို့အစာရင်တွင်းကအက်ဆစ်ပမာဏကိုလည်းအကောင်းဆုံးထိန်းညှိပေးနိုင်ပါတယ်။အရေးပြားဓာတ်မတည့်တာကိုလည်းတက်တာစေနိုင်ပါတယ်။အရေးပြားမှာဓာတ်မတည့်မှုတစ်ခုခုကြောင့်အပူပိန်တွေထွက်တဲ့အခါမှာအုတ်ရှိရက်ကိုရေးစရာဆေးလို့ကြိတ်ချေပြီးတော့လိမ့်ပေးလို့ရပါတယ်။အုတ်ရှိရက်ပြုတ်ရည်ကိုလည်းတောက်သုံးပေးလို့ရပါတယ်။တန်ဆေးလွန်ပေးလို့ဆိုသလိုအတိုင်းပဲအုတ်ရှိရက်ကကျန်းမာရေးအတွက်အကျိုးများတယ်ဆိုပေမဲ့လည်းအုတ်ရှိရက်ကိုအလွန်အကျွံစားသုံးမယ်ဆိုရင်ကတော့ဝမ်းချုပ်တာ၊လျောက်နာ၊အစာရင်နာတာ၊သွေးရင်းသားကြားဓာတ်ကျစနာတွေကိုဖြစ်နိုင်ပါတယ်။ဒါကြောင့်သတိပေးချင်တာကကျန်းမာရေးနဲ့ညီညွတ်တာကြောင့်အုံရှိရက်ကိုစားမယ်ဆိုရင်တော့မှတင့်တဲ့ပမာဏပဲစားသုံးပေးပါ။အလားပါအတွက်မှလည်းအုံရှိရက်ကအသုံးဝင်ပါသေးတယ်။အလားပါအတွက်အုံရှိရက်ရဲ့အသုံးဝင်ပုံတွေကဘာတွေလဲဆိုတော့အစာပြောက်တွေကိုတက်တာစေနိုင်ပါတယ်။အရေးကြောင်းတွေကိုလည်းတက်တာစေနိုင်ပါတယ်။အသားရည်ကိုကြည်လင်စေပါတယ်။သပင်ကိုထုထဲစေတယ်။အိုးရည်ပြားကိုကျန်းမာစေတယ်။ဘောက်လည်းတက်တာစေပါတယ်။သတိပြုဖို့အချက်လည်းရှိပါသေးတယ်။အုတ်ရှိရက်ကအသားရည်အတွက်အသုံးပြုနိုင်တယ်ဆိုပေမဲ့ဆက်ပြီးတော့လိလမှုတွေလုပ်ဖို့လိုပါသေးတယ်။ဓာတုဗေဒနည်းအရတန်ဆန်ထားခြင်းမရှိတဲ့အခါမှာခန္ဓာကိုယ်ကိုအန္တရာယ်ဖြစ်စေနိုင်တဲ့ drug ပေါင်းတွေပါဝင်နေတာကြောင့်သတိထားအသုံးပြုဖို့လည်းလိုပါတယ်။အထူးသဖြင့်ကတော့ဓမ္မတည်းပြဿနာရှိသူတွေ၊ထိခိုက်လွယ်အသားရည်ရှိသူတွေ၊အရေးပြားပြဿနာတစ်ခုခုရှိတဲ့သူတွေအနေနဲ့ကတော့ဆရာဝန်နဲ့တိုင်ပင်ပြီးမှသုံးစွဲသင့်ပါတယ်။ကဲဒါဆိုလို့ရှိရင်အုတ်ရွှဲရဲ့အကြောင်းရင်းတွေကိုလည်းသိသွားပြီလို့ထင်ပါတယ်။ကျေးဇူးအပိကက်ချက်ပြည်သူများအားလုံးကိုလည်းကျေးဇူးထူးပဲတင်ရှိပါတယ်ရှင်။